Okay အားလုံးမင်္ဂလာပါကျွန်တော်ဒီခေါက်ပြပြပေးသွားမှာတော့ Vivo V20 နဲ့ပတ်သက်ပြီးတော့ review အနေနဲ့ပြပြပေးသွားမှာဖြစ်ပါတယ်ကျွန်တော် review အနေနဲ့ပြပြမယ့်ပုံစံကတော့ Vivo V20 ရဲ့ဒီ design ပိုင်းဆိုင်ရာတွေနောက်ပြီးတော့ camera စနစ်တွေ performance တွေနောက် battery စနစ်တွေကိုကျွန်တော် user တယောက်အနေနဲ့တကယ်အသုံးပြုလို့အဆင်ပြေလားဆိုတဲ့အနေအထားမျိုးကိုကျွန်တော် review အနေနဲ့ပြပြပေးသွားမှာဖြစ်ပါတယ် review အနေနဲ့ပြပြတဲ့အခါမှာလည်းကျွန်တော်ဒီ Vivo မှာပါဝင်တဲ့ camera စနစ်တွေပဲဖြစ်ဖြစ် performance ပဲဖြစ်ဖြစ် battery စနစ်ပဲဖြစ်ဖြစ်နောက် design ပိုင်းဆိုင်ရာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါတွေအကုန်လုံးကိုကျွန်တော် rating လေးတစ်ခုအနေနဲ့တတ်မှတ်ပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်1 to 10ပေါ့နော်10အကောင်းဆုံးဆိုတဲ့ပုံစံမျိုးပေါ့အဲ့လိုမျိုးပြပြပေးသွားမှာဖြစ်ပါတယ်နောက်ပြီးတော့ဒီ Vivo phone တစ်ခုလုံးအနေနဲ့ပေါ့ overall အနေနဲ့ဘယ်လောက်ထိ rating ရလဲဆိုတဲ့ဟာကိုလည်းကျွန်တော် review pro ကနေပြီးတော့ rating ဘယ်လောက်တတ်မှတ်ပေးတယ်ဆိုတဲ့အနေအထားမျိုးအဲ့လိုမျိုးကိုလည်းကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ် okay စောင့်ကြည့်နေကြပါဦးခင်ဗျာဒီ Vivo V20 ရဲ့ design နဲ့ပတ်သက်ပြီးတော့စပြီး review အနေနဲ့ပြောရမယ်ဆိုရင်တော့ဒီ Vivo V20 ရဲ့ design ကတော်တော်လေးလှပတာကိုတွေ့ရတယ်ဒီရောင်ပြေးနေတဲ့ပုံစံလေးကလူတွေတော်တော်များများကိုဆွဲဆောင်စေတယ်ပေါ့နော်ဒီအပြာရောင်ကနေပြီးတော့ဒီလေမော်ရောင်ဘက်ကိုပြေးသွားတဲ့ပုံစံလေးကလည်းတော်တော်လေးလှတယ်တော်တော်များများလည်းအရောင်နဲ့ပတ်သက်ပြီးတော့တော်တော်လေးမှတ်ချက်ပေးကြတယ်အရောင်လေးကတော်တော်လေးလှတယ်ပေါ့နော်လက်ထဲမှာတွေ့လိုက်တာနဲ့တော်တော်လေးလှတယ်အရောင်သုံးထားတဲ့ဖုန်းတစ်လုံးအဖြစ်တော်တော်များများပြောကြတာကိုတွေ့ရတယ် Vivo V20 ရဲ့အနောက်ဘက် cover မှာသုံးထားတဲ့ဒီ material ဆိုရင် AG glass technology ကိုသုံးပြီးထားတယ်သူကဘာလဲဆိုရင် matte glass ပေါ့နော်ဒီ matte ဖြစ်တဲ့glass ပုံစံအနေထားမျိုးနဲ့မြင်တွေ့ရမှာပဲဖြစ်တယ်သူကတောက်ပပရှိတယ်ဒါပေမဲ့လည်းလက်ရာတွေပါရင်မထင်တဲ့အနေအထားပေါ့နော်အကျန်းတွေပါခံနိုင်တဲ့အနေအထားမျိုးဆိုပြီးတော့သူကဒီနည်းပညာကိုသုံးပေးထားတယ်တကယ်လဲကျွန်တော်ကြည့်တဲ့အခါမှာဒီလက်ရာတွေပါတွေကိုလည်းတော်တော်လေးရှော့ချထားတာတွေ့ရတယ်အချိန်ကြာသုံးမိမယ်လေဒီဖုန်းရဲ့ဒီအနောက်ဘက်ကမျက်နှာပြင်ပေါ်မှာလက်ရာတွေပါရေးမထင်တာကိုတွေ့ရတယ်ဒါတော်တော်လေးအဆင်ပြေတဲ့ဒီနည်းပညာလိုပဲပြောရမှာပါပဲနောက်တစ်ခုကသူ့ရဲ့အနောက်ဘက်ကင်မရာ setup ပုံစံပေါ့နော်သူ့ရဲ့ setup ပုံစံလည်းတခြားဖုန်းတွေနဲ့ဆိုရင်တော်တော်လေးထူးခြားတယ်အခြားဖုန်းတွေဆိုရင်ဒီ၄တောင်ပုံစံပဲဖန်တီးထားတယ်ဒါပေမဲ့ပုံစံတော့ယူတယ်ပေါ့နော်ဒီဖုန်းမှာတော့ဆန်းဆန်းပြပြဖြစ်အောင်လို့သူက dual layer ဆိုပြီးတော့သုံးထားတာတွေ့ရတယ်ဒီအပေါ်ကကင်မရာတွေရှိတဲ့နေရာအနက်ရောင်ပုံစံနဲ့အောက်ကဒီ flash မီးရှိတဲ့နေရာလေးကိုသူကဒီခဲရောင်ပုံစံလေးနဲ့ဖန်တီးထားတာတွေ့ရတယ်ဒီ Vivo V20 ဖုန်းရဲ့အရှိတ်ပုံစံကတော့ကျွန်တော်တို့ Drew Drop ကင်မရာပါဝင်တဲ့ပုံစံဒီဇိုင်းကိုဖန်တီးထားတယ်ဒါကတော့ကျွန်တော်တို့ဟိုရင်လုံးနဲ့သုံးနေကြပုံစံပဲဒါပေမဲ့လည်းဒီ Vivo V20 ဖုန်းကထပ်ပြီးတော့သုံးထားတယ်ဒီဖုန်းရဲ့အားသာချက်အနေနဲ့ဆိုရင်လည်းအရှိတ်မျက်နှာပြင်ကိုကြကြဝဝမြင်လို့ရအောင်လို့ဖန်တီးပေးထားတဲ့ပုံစံဒီဇိုင်းပဲဖြစ်တယ်Vivo V20 ဖုန်းရဲ့ဒီအလေးချိန်နဲ့ဒီပါလွှာမှုကလည်းတော်တော်လေးအဆင်ပြေအလေးချိန်ကလည်းခပ်ပေါ့အနေထားမှာရှိရဲနောက်ပြီးတော့သူ့ရဲ့ဒီပါလွှာမှုကလည်းတော်တော်လေးပါလွှာတယ်ဒါကြောင့်မလို့ Vivo V20 ရဲ့ design နဲ့ပတ်သက်ပြီးတော့ကျွန်တော်အမြင်ပြောရမယ်ဆိုရင်တော့ဒါတော်တော်လေးလှပတဲ့အယောင်သွေးရှိရဲ့ဖုန်းတစ်လုံးဖြစ်တယ်နောက်တော့ပေါ့ပသုံးနိုင်တယ်လက်ထဲမှာကန်ရတာလည်းတော်တော်လေးကောင်းတယ်ဒါလက်ထဲမှာကန်ထားတဲ့အချိန်မှာလည်းလူစိတ်ဝင်စားမှုတော်တော်လေးများတယ်ဖုန်းတစ်လုံးဖြစ်မြင်တွေ့ရတယ်ပေါ့နော်။ဥပမာလက်ထဲမှာကင်ထားတာနဲ့ဟာဒီဖုန်းလေးတော်တော်လေးလှတယ်ဆိုပြီးတော့မှတ်ချက်တော်တော်များများပေးကြတာကိုကျွန်တော်ကြုံခဲ့ရတယ်ပေါ့နော်။ဒါကြောင့်မို့ဒီ Vivo V20 ရဲ့ design နဲ့ပတ်သက်ပြီးတော့ဒီ rating သတ်မှတ်ပေးရမယ်ဆိုရင်သူ့ကို rating 8အနေနဲ့ကျွန်တော်တို့သတ်မှတ်ပေးပါတယ်။ဒါတော်တော်လေးကောင်းမွန်တဲ့ rating ဖြစ်ပြီးတော့ဒီ design ကလည်းတော်တော်လေးလှပတဲ့အတွက်ကြောင့်မို့လို့ဒီ Vivo V20 ရဲ့ဒီ design rating ကတော့8ဖြစ်ပါတယ်ခင်ဗျ။ဒီ Vivo V20 ဖုန်းရဲ့ display နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရမယ်ဆိုရင်တော့ဒီ Vivo V20 ဖုန်းရဲ့ display က AMOLED display ကိုသုံးထားတယ်နောက်ပြီးတော့သူ့ရဲ့ resolution က Full HD+ အရေးသွေးရှိတယ်ဒါကြောင့်မို့ကျွန်တော်သုံးကြည့်တဲ့အခါမှာလည်းတော်တော်လေးအယောင်ထွက်တွေနောက်ပြီးတော့ရုပ်ထွက်တွေတော်တော်လေးကောင်းမွန်တာကိုတွေ့ရတယ်နောက်ပြီးတော့သူ့ရဲ့နောက်တစ်ခုအားသာချက်အနေနဲ့ပါလဲဆိုတော့ဒီ display ကနေပြီးတော့အယောင်သွေးတွေကိုထုတ်ပေးတာမှာတော်တော်လေးအပြင်ပအယောင်နဲ့တော်တော်လေးအနည်းဆက်ဆုံးဖြစ်အောင်ထုတ်ပေးနိုင်တဲ့ display အမျိုးအစားပဲဖြစ်တယ်ဒီ display ရဲ့ aspect ratio ကလည်း 20:9 aspect ratio ရှိတဲ့အတွက်ကြောင့်မလို့သူ game စားမျိုးပဲဖြစ်ဖြစ်နောက်ပြီးတော့ကျွန်တော်တို့ wide screen video တွေကြည့်တာမျိုးပဲဖြစ်ဖြစ်ဆိုရင်လည်းတော်တော်လေးမြင်ကွင်းကျကျနဲ့မြင်တွေ့နိုင်တဲ့ဒီ display မျိုးစားပဲဖြစ်တဲ့ဒီအပေါ်ဆွဲအနေနဲ့ဆိုရင်လည်းတော်တော်လေးကောင်းမွန်တယ်ဥပမာ social scrolling လုပ်တာမျိုးပဲဖြစ်ဖြစ် app တွေအပြောင်းရွှေ့လုပ်တာမျိုးပဲဖြစ်ဖြစ်အဲ့တော့ game စားများမျိုးပဲဖြစ်ဖြစ်ပေါ့နော်အပေါ်ဆွဲကောင်းတဲ့အတွက်ကြောင့်မလို့ game ကိုလည်းဖြတ်မှောက်တဲ့ကစားနိုင်တဲ့အနေအထားမျိုးရှိတာကိုတွေ့ရတယ်။ဒါကြောင့်မို့ Vivo V20 ဖုန်းရဲ့ display နဲ့ပတ်သက်ပြီးတော့ကျွန်တော်အမြင်ပြောရမယ်ဆိုရင်တော့ဒါတော်တော်လေးကောင်းမွန်တဲ့ display အမျိုးအစားဖြစ်တာကိုတွေ့ရတယ်။ဒါသုံးဆွဲရတယ်တော်တော်အဆင်ပြေတယ်။နောက်တော့ user တယောက်အနေနဲ့ဆိုရင် display တော်တော်လေးကောင်းမွန်တာကိုတွေ့ရတယ်။ဒါကြောင့်မို့ display နဲ့ပတ်သက်ပြီးတော့ကျွန်တော် rating ပေးရမယ်ဆိုရင်တော့ rating 9ကိုကျွန်တော်တို့သတ်မှတ်ပေးနိုင်ပါတယ်။ Vivo V20 ဖုန်းမှာသုံးထားတဲ့ chipset က Snapdragon 720G ကိုသုံးထားတာကိုတွေ့ရတယ်။ဒီ chipset ဆိုရင် game ပိုင်းဆိုင်ရာကိုတော်တော်လေးအထောက်အကူပေးနိုင်တဲ့ chipset တစ်ခုဖြစ်တယ်။နောက်တော့ AI စနစ်ပဲဖြစ်ဖြစ် camera စနစ်ပဲဖြစ်ဖြစ်နောက်ပြီးတော့ performance
များသုံးတဲ့ app တွေသုံးတဲ့အခါမှာပဲဖြစ်ဖြစ်စွမ်းအင်ကိုအကောင်းဆုံး trader ပြီးတော့ဒီလောက်ဆောင်မှုကောင်းကောင်းထုတ်ပေးနိုင်တဲ့ chipset တစ်ခုပဲဖြစ်ပါတယ်အဲ့တော့သူမှသုံးထားတဲ့ RAM နဲ့ ROM စနစ်ကဆိုရင် 8GB RAM နဲ့ memory 128ကိုသုံးထားတဲ့အတွက်ကြောင့်မလို့ဒါ storage အနေနဲ့ကောနောက်ပြီးတော့ RAM စနစ်အနေနဲ့ကောတော်တော်လေးကောင်းမွန်တဲ့ performance စနစ်ပဲဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီလက်တွေ့သုံးပြီးတော့သုံးကြည့်တဲ့အခါမှာလည်း game စားရမျိုးပဲဖြစ်ဖြစ်နောက်ပြီးတော့ app အကြီးတွေသုံးကြည့်တဲ့အခါမျိုးမှာပဲဖြစ်ဖြစ်တော်တော်လေးအဆင်ပြေချွတ်ချွတ်မွေးလှုပ်ဆောင်နိုင်တာကိုတွေ့ရတယ်နောက်တစ်ခုကသူမှသုံးထားတဲ့ OS ကဒီ Android OS 11ပေါ်မှာအခြေခံထားတဲ့ Phantom OS 11ကိုသုံးထားတာကိုတွေ့ရတယ်သူ OS ရဲ့အနေအထားကလည်းတော်တော်လေးအဆင့်မြင့်တဲ့ဒီ OS အနေအထားပဲဖြစ်တယ်ငါတွေ့သုံးတဲ့အခါမှာလည်းတော်တော်သုံးကောင်းတဲ့စနစ်တွေကိုတွေ့ရတယ်ဥပမာဆိုရင် Ultra Game Mode လို့စနစ်တွေနောက်ပြီးတော့ Dynamic Effect လို့စနစ်တွေအဲ့ဒါမျိုးကလည်းတော်တော်လေးသုံးကောင်းတဲ့စနစ်တွေပဲဖြစ်တယ်ဒါပေမဲ့သူ့မှာ app တွေကိုရှာဖွေတဲ့အခါမှာအပေါ်ကိုဆွဲတင်လိုက်တဲ့အခါမှာ app တွေအများကြီးပေါ်လာတဲ့ပုံစံပေါ့နော်အဲ့ဒီဟာကတော့ကျွန်တော် app တွေအများကြီးဖြစ်တဲ့အတွက်ကြောင့်မလို့တော်တော်လေးရှုပ်ထွေးသွားတယ်ရှာဖွေရတာတော်တော်လေးခက်ခဲတယ်ပေါ့နော်အဲ့လိုမျိုးအနေထားတော့ရှိရဲဒါပေမဲ့လည်းဒီအဲ့လိုဆွဲတင်လိုက်တဲ့ဟာမှာ app တွေအများကြီးပေါ်လာတဲ့အနေထားကိုကြိုက်တဲ့လူရှိသလိုတပြီးတော့သဘောမကျနိုင်တဲ့လူမျိုးလည်းရှိနိုင်ပါတယ်ဒါကြောင့်မို့ဒီဖုန်းကအချက်အလက်တွေအပြင်တော့တော်တော်လေးစွမ်းဆောင်ရင်ကောင်းမွန်တဲ့ဖုန်းလုံးဖြစ်တာကိုတွေ့ရတယ်အချိန်ကြာလာတဲ့အခါသုံးရင်းနဲ့အဆင်ပြေလာလားဆိုတာတော့ဒီအချိန်အကြာကြီးသုံးကြည့်တဲ့အခါကျမှသိနိုင်မှာပဲဖြစ်ပါတယ်ဒါပေမဲ့ဒီအချက်အလက်တွေအနေနဲ့ကတော့လက်တလောအနေနဲ့တော်တော်လေးကောင်းမွန်တဲ့စနစ်တွေပါဝင်တဲ့ဖုန်းတစ်လုံးဖြစ်တယ်ဒါကြောင့်မို့ကျွန်တော်အနေနဲ့ဒီဖုန်းရဲ့ performance အနေနဲ့ rating သတ်မှတ်ပေးရမယ်ဆိုရင်တော့သူ့ကို rating 8အဖြစ်သတ်မှတ်နိုင်ပါတယ်Vivo V20 ဖုန်းရဲ့ကင်မရာနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်တော့ V20 ဖုန်းမှာသုံးထားတဲ့ကင်မရာတွေကနောက်ဘက်ကင်မရာမှာဆိုရင်64 megapixel ကင်မရာတစ်လုံးနောက်ပြီးတော့8 megapixel multi function ကင်မရာတစ်လုံး2 megapixel mono ကင်မရာတစ်လုံးစုစုပေါင်း3လုံးပါနေနောက်ပြီးတော့အရှိတ်ဘက်ကင်မရာမှာဆိုရင်44 megapixel ကင်မရာတစ်လုံးပါဝင်ပါတယ်ဒီကင်မရာနဲ့ပတ်သက်ပြီးတော့ကျွန်တော်လက်တွေ့ရိုက်ကြည့်တဲ့အခါမှာတော်တော်လေးပုံထွက်ကောင်းမွန်တာကိုတွေ့ရတယ်တကယ် high resolution ဖြစ်တဲ့64 megapixel နဲ့ရိုက်ကူးတဲ့အခါမှာလည်းရုပ်ထွက်တွေကတော်တော်လေးပြတ်သားပြီးတော့အယောင်အသွေးတွေပါလည်းကောင်းမွန်တာကိုတွေ့ရတယ်။နောက်ပြီးတော့ကျွန်တော်တို့ပုံမှန် photo mode ကိုသုံးပြီးတော့ရိုက်ကူးတဲ့အခါမှာလည်းတော်တော်လေးအဆင်ပြေပြီးကောင်းမွန်တဲ့ရုပ်ထွက်တွေကိုရရှိတာကိုတွေ့ရတယ်။ဒီ photo mode ထဲမှာဆိုရင် super wide angle ဆိုတဲ့အနေအထားမျိုးကိုလည်းရိုက်လို့ရတယ်။နောက်တော့ super micro ဆိုပြီးတော့အနေအထားမျိုးကိုလည်းရိုက်လို့ရတယ်။ super wide angle ဆိုတဲ့စနစ်ကိုသုံးပြီးရိုက်ကူးတဲ့အခါမှာပုံတွေကတော်တော်လေးအဆင်ပြေတယ်။ wide angle ဆိုပေမဲ့လည်း distortion အများကြီးတိတ်မဖြစ်ဘဲနဲ့တော်တော်လေးကောင်းမွန်တဲ့အနေအထားကိုတွေ့ရတယ်။ဒီ micro သုံးပြီးရိုက်ကူးတဲ့အခါမှာလည်းတော်တော်လေးရုပ်ထွက်တွေကပြတ်သားပြီးတော့အဆင်ပြေတဲ့ပုံရိပ်ကိုရရှိတာပဲဖြစ်ပါတယ်ဒီ photo mode ထဲမှာပဲ bokeh ဆိုပြီးတော့ရိုက်ကူးနိုင်တာတွေ့ရတယ်ကျွန်တော် portrait နဲ့ရိုက်ကူးတဲ့အခါမှာလည်းလူတစ်ယောက်ကိုကျွန်တော်ချိန်ပြီးရိုက်ကူးတဲ့အခါမှာ bokeh effect ပေါ့နော်ရှေ့ကြည့်နောက်ဝါအဲ့လိုမျိုးရိုက်ကူးတဲ့အခါမှာလည်းတော်တော်လေးအဆင်ပြေကောင်းမွန်တာကိုတွေ့ရတယ်နိုင်မုံအနေနဲ့ရိုက်ကူးတဲ့အခါမှာလည်းတော်တော်လေးအထောက်ပံ့ကောင်းကောင်းပေးနိုင်တဲ့စနစ်တွေထည့်ပေးထားတယ်ဥပမာဆိုရင် tripod mode ဆိုတာလည်းပါဝင်တယ်ဒီ tripod ထဲမှာတက်ပြီးတော့ရိုက်ကူးတဲ့ပုံစံမှာเนาะအဲဒီစနစ်ကိုလည်းထည့်သွင်းပေးထားတယ်လက်တွေ့ရိုက်ကူးကြည့်တဲ့အခါမှာလည်းဒီပုံတွေကတော်တော်လေးကောင်းမွန်တယ်နိုင်ပုံမှာဆိုသူကာလာတွေချိန်ပေးသွားတာပဲဖြစ်ဖြစ်အလင်းမောင်တွေပဲချိန်ပေးသွားတာပဲဖြစ်ဖြစ်ဆိုရင်လည်းတော်တော်လေးကောင်းမွန်တဲ့ဓာတ်ပုံတွေကိုရရှိတာတွေ့ရတယ်ဗီဒီယိုရိုက်ကူးတဲ့စနစ်ကတော်တော်လေးအဆင်ပြေကောင်းမွန်တာကိုတွေ့ရတယ်ဥပမာဆိုရင်ကျွန်တော်လက်တွေပါတွေခါရမ်းနေတဲ့အခါမှာ trust ပဲလို့ခေါ်တာပေါ့เนาะဒီလုံးဝရိုက်ကူးနေတာတကယ်ငြိမ်ငြိမ်လေးနဲ့မျောလေးဖြစ်ပြီးတော့အနေထားဖြစ်အောင်လို့ရိုက်ကူးနိုင်တဲ့စနစ်ပဲဖြစ်ပါတယ်။နောက်ပြီးတော့သူ့မှာ movie camera ဆိုပြီးတော့ပါဝင်တယ်။ဥပမာကျွန်တော်တို့တစ်ခါလေးဗီဒီယိုရိုက်ကူးတဲ့အခါမှာဒီ subject တစ်ခုကိုကျွန်တော်အမြင်မြန်လိုက်ပြီးတော့ဇွန်ဆွဲလိုက်တာပဲဖြစ်ဖြစ်နောက်ပြီးတော့အလင်းမြန်ရိုက်ကူးတာပဲဖြစ်ဖြစ်မှာဆိုရင်ကျွန်တော်တို့တိတ်ပြီး line နဲ့ line မိလိုက်တာရှိတယ်ပေါ့နော်အဲ့ဒါမျိုးအကောင်းဆုံးအထောက်အကူပေးနိုင်အောင်လို့သူက movie စနစ်ဆိုတာထည့်ပေးတာအဲ့စနစ်လေးသုံးပြီးရိုက်ကူးရင်တကယ်ကိုအကောင်းဆုံးရိုက်ကူးထားတဲ့ဗီဒီယိုပုံရိပ်တွေကိုရရှိမှာဖြစ်ပါတယ်ရှေ့ဘက်ကင်မရာစနစ်အနေနဲ့ဆိုရင်ဒီရှေ့ဘက်ကင်မရာသုံးထားတာ44 megapixel ကင်မရာကိုသုံးထားတယ်ဒီ Vivo V20 ဖုန်းရဲ့ရှေ့ဘက်ကင်မရာကိုသုံးပြီးရိုက်ကူးမယ်ဆိုရင်လည်းတော်တော်လေးကောင်းမွန်တဲ့ရုပ်ထွက်တွေကိုရရှိတယ်သူမှာ high resolution သုံးပြီးတော့ရိုက်ကူးနိုင်တဲ့စနစ်တွေပါဝင်တယ်ဒီ photo စနစ်မှာဆိုရင်လည်း beauty effect တွေပဲဖြစ်ဖြစ် number 9 mode တွေသုံးပြီးရိုက်ကူးတာပဲဖြစ်ဖြစ်အဲ့တော့ portrait သုံးရင်လည်းဒီ bokeh တွေပါထည့်ပြီးသုံးပြီးရိုက်ကူးတာပဲဖြစ်ဖြစ် size စနစ်တွေအများကြီးသုံးပြီးတော့ရိုက်ကူးလို့ရတယ်နောက်ပြီး video ရိုက်ကူးတဲ့အခါမှာလည်း beauty effect တွေပါထည့်ပြီးသုံးပြီးရိုက်ကူးလို့ရတယ်နောက်ပြီးသူ့မှာစိတ်ဝင်စားစရာကောင်းတာက selfie သုံးပြီးတော့ video ရိုက်ကူးတဲ့အခါမှာတစ်ခါလေးကြာရင်လက်မငြိမ်မဲနဲ့ဒီရုပ်တွေကခါနေပေါ့နော်ဒါပေမဲ့ဒီမှာဆိုရင်ဒီအဲ့ stable စနစ်လေးထည့်ပေးထားတဲ့အတွက်ကြောင့်မလို့တကယ်ကို video စနစ်ကတော်တော်လေးငြိမ်ငြိမ်သက်နဲ့ရိုက်ကူးနိုင်တာကိုတွေ့ရပါတယ်။အဲတော့ဒီ Vivo V20 ရဲ့ကင်မရာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့တော်တော်လေးကောင်းမွန်တဲ့ကင်မရာစနစ်ကိုသုံးစွဲပေးထားတယ်။လက်တွေ့ရိုက်ကူးတဲ့အခါမှာလည်း
တော်တော်လေးအဆင်ပြေချောချောမွေ့မွေ့ကျွန်တော်အနေနဲ့ရိုက်ကူးနိုင်ခဲ့တယ်ရရှိတဲ့တက်ပုံတွေကိုလည်းကျွန်တော်အနေနဲ့တော်တော်လေးသဘောကျတယ်ပေါ့နော်ဒါကြောင့်မလို့ဒီ Vivo V20 ဖုန်းရဲ့ဒီကင်မရာစနစ်နဲ့နောက်ပြီးတော့ထုတ်ပေးနိုင်တဲ့တက်ပုံစနစ်တွေကလည်းတော်တော်လေးကောင်းတဲ့ကင်မရာပဲဖြစ်ပါတယ်ဒီကင်မရာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ rating သတ်မှတ်ပေးရမယ်ဆိုရင် rating 9အထိတောင်သတ်မှတ်ပေးခြင်းပါတယ်Vivo V20 မှာသုံးထားတဲ့ battery စနစ်ကဆိုရင် 4000 mAh ပမာဏရှိတဲ့ battery ကိုသုံးပေးထားတယ်ဒီ battery ပမာဏကတော်တော်လေးများပြားတဲ့အနေအထားမှာရှိတယ်အသုံးခံနိုင်မှုအနေနဲ့ဆိုရင်လည်းတော်တော်လေးကောင်းတယ်ကျွန်တော်ဒီဖုန်းကို standby အနေနဲ့ကျွန်တော်ထားလိုက်နောက်ပြီးတော့ကျွန်တော်နည်းနည်းလေးဟို3တီ3လိုက် battery gain ကစားလိုက်ပေါ့နော်အဲ့လိုမျိုးလုပ်ပြီးတော့ကျွန်တော်အနေနဲ့လောက်တာတပတ်နီးပါးလောက်တောင်ပြည့်တော့မှာပေါ့နော်အခုဆိုရင်9ရက်လောက်တောင်ရှိနေပြီပေါ့နော်ဒါတော်တော်လေး battery ခံတဲ့အနေအထားမျိုးကိုတွေ့ရတယ်နောက်ပြီးတော့သူ့ရဲ့အားသွင်းစနစ်ကိုလည်းကြည့်မယ်ဆိုရင်လည်းသူ့ရဲ့အားသွင်းစနစ်က33 watt charger ပါဝင်နေပေါ့နော်သူရဲ့33 watt charger ပါဝင်တဲ့အတွက်ကြောင့်မလို့အားသွင်းမယ်ဆိုရင်သူကမိနစ်30လောက်အားသွင်းရင်65ရာခိုင်နှုန်းလောက်အထိမြန်မြန်ပြည့်နိုင်တယ်ပေါ့နော်ဒါကတော်တော်ကလေးကောင်းမွန်တဲ့အားသွင်းစနစ်ပဲဖြစ်ပါတယ်ဥပမာကျွန်တော်အားသွင်းဖို့လိုနေတဲ့အချိန်မှာမိနစ်30လောက်အားသွင်းလိုက်တာနဲ့65ရာခိုင်နှုန်းလောက်အမြန်မြန်ပြည့်သွားတယ်ဆိုတာဒါတော်တော်လေးအသုံးဝင်တဲ့စနစ်ပဲဖြစ်ပါတယ်ဒါကြောင့်မို့ဒီ Vivo V20 ဖုန်းရဲ့ battery စနစ်နဲ့ပတ်သက်ပြီးတော့ကျွန်တော်အမြင်ကိုပြောရမယ်ဆိုရင်တော့ဒါတော်တော်လေးများပြားတဲ့ battery စနစ်ပါဝင်တယ်နောက်ပြီးတော့အသွင်စနစ်ကလည်းတော်တော်လေးမြန်ကစားတဲ့အတွက်ကြောင့်မလို့ဒါအသုံးဝင်တဲ့ battery စနစ်နဲ့battery အသွင်စနစ်ကိုသုံးထားတယ်ဆိုတော့ smartphone တစ်လုံးပဲဖြစ်ပါတယ်ဒါကြောင့်မို့ Vivo V20 ဖုန်းရဲ့ဒီ battery စနစ်နဲ့ပတ်သက်ပြီးတော့ rating သတ်မှတ်ရမယ်ဆိုရင်သူကို8အဖြစ်သတ်မှတ်နိုင်ပါတယ်Vivo V20 ရဲ့အားသာချက်နဲ့အားနည်းချက်အနေနဲ့ပြောရမယ်ဆိုရင်အားသာချက်အနေနဲ့ကဒီဇိုင်းပိုင်းကတော်တော်လေးလှပတာနောက်ပြီးတော့ပေါက်ပါရှိတာနောက်တစ်ခုကသူ့ရဲ့သုံးထားတဲ့ display အနေနဲ့ဆိုရင် AMOLED display ကိုသုံးထားပြီးတော့အရောင်ထွက်တွေကမှန်ကန်တာနောက်ပြီးကင်မရာစနစ်ပိုင်းကလည်းတော်တော်လေးကောင်းမွန်တာသူ့မှာသုံးထားတဲ့ OS စနစ်က Android OS 11ကိုအခြေခံထားတဲ့ Fantasy OS 11ကိုသုံးထားတာအချက်တွေက Vivo V20 အနေနဲ့အားသာချက်တွေပဲဖြစ်ပါတယ်သူ့ရဲ့အားနည်းချက်အနေနဲ့ကတော့သူ့ရဲ့ display မှာသုံးထားတဲ့ refresh rate ကနည်းနည်းလေးနည်းနေတဲ့ဟာကအဲ့ဒါတွေကအားနည်းချက်အနေနဲ့ရှိနေပါတယ်ကျွန်တော်ဒီ Vivo V20 နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ rating average အနေနဲ့ကတော့ 8.4 အနေနဲ့သတ်မှတ်ပါတယ်သူရဲ့ review rating ကတော့ 8.4 ရှိတယ်ပေါ့နော်အကယ်လို့ဒီဖုန်းကိုဝယ်ပြီးတဲ့လူတွေရှိမယ်ဆိုရင်လည်းဒီ comment မှာပဲဖြစ်ဖြစ်ကိုယ့်ရဲ့အတွေ့အကြုံတွေကိုသိရတဲ့အကြောင်းအရာတွေကိုဒီဝေမျှသွားလို့ရပါတယ်